above the world so high, like a diamond in the sky. Twinkle, twinkle, little star, how I wonder what you are. 태양대신린대제 두별로 회상나래 나이살로 마야 밀나래 보탈생과말린대제 태양대신린대제 두별로 회상나래 ไปโยนชิเลยอยู่ตาเย็นมาเลยเนี่ยไปไปใจเอ๋เป็นลมเลยราชิปาเลยมาเลยเย็นตัวตาดวงชิเจ้าเป็นเนี่ยเจ้าคนเนี่ยยานียาวจ้าอาชาลาเฟ่ จะยืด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 ทำได้ยังยืดยืดตาลุยยืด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 ย
မှမလျှောက်နိုင်လဲပြုံသွားဗနဲ့လုံနေဩလဲလဲသူကသူထားမှာဘောကွာဒါမှသူအားသူကိုရောမဘောကဲကဲသမဲတော့ခုကြီးသမဲဆာလာပါသလားဘိုင်နေစမ်းနော်လေဟုတ်ပြီလာပြောလာပြောလာသားပြောလာပြောလာလာအဲဟုတ်ပြီလာချက်ဟုတ်ပြီအဲ့လိုမှမဟုတ်လာချက်ဟေးယောက်ျားကလာဟိုကျော်ခလေးလဲရင်မို့လားအာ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 ငါ့ကိုရွှေစင်ကြာလမ်းမချတတ်သေးပါဘူးလို့ပြီးပါလို့ပြောဟောကလေးမို့လားငါဆန်းလိုက်လို့ပါဆန်းမသိမလျှောက်တာပြီးတော့စားတယ်ဟောတော့တော်တော်လျှောက်တာမို့ဘောဒီပါတာဟောရှင်းပါလေတို့အပေါင်းသင်းနဲ့မရောမလဲလုံးနေတွေ့တယ်ဟောဒီပါတာရဲ့ဟောခဏမလာနဲ့လို့ဟဲ့ဗျအမေဗာအရုပ်တွေနဲ့မဲလာဒါကလေးရယ်ယူလာအမေပြန်ယူလာအမေမိမိကလေတိတ်တိတ်တတ်ပြီးရှိတာမရွှေရေကိုသားမတရားလုပ်လာတော့တတ်ပြီးရှိတယ်ဆိုပြီးတိတ်တော်ကြာနာပေါ့လေဟောခင်ခင်ရေကျမသားလူပေါင်းအောင်လုပ်လာတာကိုပြောနေတာဘာမှဆုံးမနေပါဘူးကဲတော့ပြန်ပေးလိုက်ပြန်ပေးလိုက်ဒီနောက်တော့ဝယ်ပြီးမနော်ဝယ်ပေးတာနောက်ရှင်းသားအောင်နောက်ဒီလိုမလုပ်ခင်နဲ့သွားမယ်ကျမသားလိမ့်မပါရဲခင်ခင်ရေရောသားသားလုံချင်လို့ရှိရင်မိမိကိုပြောပေါ့မိမိဝယ်ပေးမှာပေါ့သားရေ嗯，但是可能要有多点精力。嗯。哎呀，你来过，那你都来过，没估计的话，他现在都忙了。把你来过多了，你也把人给。要你，要不你来过，你也是啥来？你来过，你都不知道。哦，听见没啦？太累，我太累，我没睡着，先打雷哦，先打雷，这马等你些，等他家里了，又给我露出来，这马打雷了，拖出来先。哦，咱俩看看，这不送嘛来吧没？先到来这边送嘛没？送嘛没呢？那送嘛了，比这十六月了，保险送嘛也六月吧没？妈给，谁？这刚才老板说的哪边？说啥了嘛？不要了，好的，你俩这嘛了，多了傲娇了没？来来来，妈去。
别来了，妈，我收麻了耶。爷爷。 那个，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 
ตาลีตาเนี่ยพ่อลีตาเนี่ยมันไม่เห็นตาเลยมีเมียสกาวอดีตาลูกชิงนี่ที่เป็นสกาวมีตามาบ่เสียตาออกมาไม่ใช่ตาพี่ออกเมเมโซเลยอโลมาไล่ตาจ้ะคือสกาวตามาดีตาจ้ะชิปาลีตาเนี่ยตาอดีตแล้วนี่ล่ะเอ๊ะเมเมโซก็ยูไซมาบ่อะคูตาดีแล้วจําไม่ได้ถ้าเราอลุชิดาบ่อลุชิดาแล้วไม่ได้เลยล่ะ นี่ไรไม่บ่ถึงมาเป็นยี่สิบมันแล้วตาวิญญาณนี่จังหวะอะไรอ๋อตาพี่พี่ยี่สิบหรอเชื่อมันได้เป็นสิบบาทไม่ตายเลยสิบบาทเลยตาไม่ตัวยี่สิบตาเอ็มมาจังหวะโอ้ไม่เข้าใจเลยตาเองเข้าบาทเลยตาเราไม่ต้องหนาวใจเลย ตาวันเอ็กวะแต่ยังไม่มาอ่ะเอ้ยนี่ตาเลี้ยงวะเดี๋ยวนี่เฮ้ยรู้จักบอกตาพี่อยู่เฮ้ยวะอีเล็กอะตีกองหนังอือทำอะไรไม่ทำบาร์ดเลยเฮ้ยเฮ้ยลูกมีเนี่ยยอมไม่ไล่ไหนชี้ชี้ไหนกูว่าหรอเนาะเอ็งรักที่จะมาหน้าตาลูกจะตายชั่วโมงไม่รู้กว่าไม่รู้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 ไม
ဟုတ်ပါရဲ့ရှင်ကျွန်တော်ကမောင်ရဲမင်းအတိုင်းပိုင်ဆရာပါအော်မောင်ရဲမင်းကကျောင်းမတက်တာတော်တော်ကြာပြီဟုတ်ပါရှင်ပါအဲ့မင်းကြီးဝင်ရင်းကျောင်းကိုသွားရတယ်ဆရာကျောင်းပြတာများလာတယ်သူ့ကိုကျောင်းထုတ်ပြတဲ့အချိန်အကြီးကြီးအားနေတယ်အမကြီးပြရသတိပြရဟုတ်ကဲ့ကျွန်တော်ကြောင်းတူမှာသုံးပါမယ်။ကျွန်တော်ခွင့်ပြုပါမယ်နော်။တောင်းပါရှင်။ဒေါ်ရေးလာတာ။ဆရာလည်းရနေတာ။ဟုတ်တယ်မောင်ရဲမင်းကြောင်းပြတဲ့ကိစ္စဆရာလာပြီးသူ့မိပြောတာ။ကျွန်မလည်းမောင်ရဲကသူ့မိုလာပြောတာ။ဟုတ်ကဲ့ပြောပြောပြောဆရာသွားလိုက်ပြီ။မောင်ရဲမောင်ရဲမင်းရဲ့အမိလိုက်နေ။ဟုတ်ပါရဲ့။ဘာဖြစ်ဖြစ်လို့လဲ။ကျွန်မကကြောင်းကသေးသေးပါ။မောင်ရဲမင်းကကျွန်မကြီးကမို့လို့လေအကျွေးခဏခဏယူစားတယ်။နောက်ပြီးတော့ကျမရဲ့အစ်မလူလူလည်းခဏခဏကိုးစားတယ်။အဲ့လိုကြီးညာလုံးတော့လာခံရတော့ပါရှင်။ချင်းကပြန်ပြီးရှုံး။ကျမတားကိုကျမဆုံးမှာပါမယ်။
မကြီးရှိရကျမသားရစားတယ်လို့ဘယ်လောက်ရှိလဲငုံကျွေးယူစားတာတွေပေါ့ကျမအစ်မနှိုက်စားတာတွေပေါ့တစ်ဆယ်ပါအဲ့ဒီတစ်ဆယ်ကျမပေးလိုက်ပါမယ်နောက်သူ့ဘာမှအချိန်မပေးပါနဲ့လို့အမကြီးခုကဟုတ်တယ်你那边有多少人你没有跟我们聊啥你们聊啥有路大丈夫啊我们没有我记得了你啊大爷今天你叫我是阿姨没别的同意你必须拿到的啥你看到西北了吧老古叫你慢慢这样呢没你们追你上来了是这样吗大爷我们找过你吧你可以告诉我们你们的毛病吗没有人你是看到说明了吧那是他说的事情你们肯定没给你来了你们也吃了啊你们也吃了你们也吃了你们也吃了这老大你们这是有多差的包括我的毛病的哪个肠胃啊没有办法不让我们哪看看的是吧没有理由的阿库那我那边骗你的衣瓜我背我我背我那就就是要干了的那不那不干就那样的我们来不瓜没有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 不再说了干了干这样慢点也看不高嘛就让阿龙的弟弟干了ကျွန်တော်ဥဒေရောရာဇဝတ်ပေးဆိုပြေးမလို့ပါဘူးဗျာအဲ့တော့ခင်ဗျဖြောင်းချက်တာပေးပါဟုတ်ကဲ့ဆရာကျွန်တော်လူတတ်မိကြအဲဒီလိုမဟုတ်ဘူးဆေဘေဆေဘေသမီးခင်ဗျာမင်းဘုရားကြီးသမီးကောင်းကောင်းကြီးခါပြီသမီးတိုင်းကျော်တိုင်းကျော်မင်းကအတန်တန်ဆုံးမဖာရက်ကလေးနဲ့မိုက်တုံးကြည့်တဲ့ကောင်။ဟင်။မင်းသမီးလေးဘယ်သူနဲ့ထားရမှာလဲ။မဖားရတဲ့လေ။မဖားရတဲ့။ကပ္ပီးလေး။မင်းတို့ကဝမ်းသာရှောက်ကြပါကွာ။ငါ့ကိုကိုယ်ပဲရှိပါခင်။ထချောက်ကွာ။ဒါငါတောင်းယူရတယ်။မင်းကြီးလည်းငါပဲလိုက်ပြီ။ကြည့်ကြည့်对对不要我爹爹的时候跟爹爹的时候就别来记得好了哎呀你要给哪个你要给哪个可别让妹妹有把你丢他来没地妹妹啊一弄弄弄他怎么背着我不好他对真的有事业你哪里来阿龙某人啊来给咱们我要来递啊嘛别勒来给咱们给我妈递嘛赶紧啊明天给你一个月才去弄个东西但是从来你就看着要做的去弄个东西也接上就不打你来接了就今天你来了不拿点你也不拿点什么我感觉要笑一点的家人谁来了你这个都干嘛无论有无退他们雷子他们国外们什么也要跟你们希望用路干都说你都要做国家大家让我来怎么做吧就像那个我大地奶奶那样看就大就业再开库不会进入的就让来嘛我每天呢所有的对大的套餐来你
ငါဘုံမူရေးအရာဦးတိုင်းရောသနာရယ်တရားဥပဒေရင်းနာကြည့်ပြီးဥပဒေရှုရုံကပါပါလိမ့်ရတယ်ဟုတ်တယ်ကျွန်တော်ပါတစီအလက်တော့သွားလို့ဆက်လို့နားလိုက်တာတော်မိတ်နေတော့မယ်တကယ်ကျွန်တော်ပါလို့ချင်းအမှုလုံးအဟမဟုတ်ပါဘူးတနာပြီးတော့မလုပ်ပါဘူးဗျကျွန်တော်ပြည်ကပြန်ရမယ်ထိုင်လဲမောက်ကိုဒီလိုမလုပ်အောင်တော့ဆုံးပါလိမ့်မယ်ကျွန်တော်ပါမယ်ဟုတ်ကဲ့ကျွန်တော်မယ်ဒါကြီးဘယ်နော်လက်ကိစ္စရှိတယ်ကျွန်တော်ဟုတ်ကဲ့ဘယ်တော့ပါလဲဒီနေ့ငါကျန်တာအိုးလိုက်တော့တယ်ကောဟဲ့နော်ကျေးဇူးပါဟာဘယ်ကြီးသားနေရလဲအာဟဲ့ပါပြီဆောင်းလေးအာဆောင်းလေးအာဘယ်ကြောင့်လဲအာနေရတယ်ကျော်ရတယ်ကျလို့လားကျွန်တော်ရိုက်တာပေါ့မမေရဲ့ဒီကတိုင်းဟုတ်ပါသမီးဖြစ်တာလေမိသားရဲ့ဒီကားလေးလေးမာရင်တော်တယ်လို့ပြောတာကိုခံနေရတော့ဒီကားလေးစိုးတယ်လို့ပြောတာမပြောနဲ့မျိုးလုံးနဲ့ကြည့်တာမခံနိုင်ရအောင်သိတာဒါကြောင့်မို့ဒီကားကားလေးလေးမာကိုရိုက်တာသားရဲ့ဒါဒီလိုစိတ်ကိုဝေမလိုက်အမေဘောသူပြောပြရအောင်ဟိုဝင်နေလို့ပါသူပြောဘူးတဲ့ရင်းကြည့်ရတယ်ဟာမြည်သေးတော့သင်ကြည့်ပါဦးသာကြည့်လာတယ်ဒီကောင်မသူပြောချက်ဆုံးပါလေသာကြည့်လာလိမ့်မယ်တော်ရဲ့တာလေးပဲလို့ဖြစ်လို့လေ။ဟင်း။မြန်မာနိုင်ငံကြီးလေ။ရန်ကုန်မိသားစီးတော့ရယ်။လမ်းမှာလွတ်ရမှုနဲ့ခိုက်ရံဖြစ်လို့ရန်ကုန်မိသားရဲကနေဖမ်းထားတယ်လို့ငါသိကြတော့ပုံမှန်။ဟင်း။တော်နေလို့ကိုရုံးလို့။အဲ့ဒါရှိတယ်ဆုံးဖြတ်ပေးမယ်ကိစ္စ။ဘာမှမရှိဘူး။
ဆီကိုလေးကိုပါးစားမှုဒီကလေးကိုတော့ပွဲမကောင်းဘူး။အော်မရှိဘူး။မင်းကမင်းတော့အဲ့ဒီလိုက်လို့ဖြတ်သီးနေမှာ။ဘုမားအစိုးရသူ့ကိုတန်တန်ကျွေးမွေးပြူစောင်းလျှောက်မိမအောင်ပြုရင်ဘေးကဘာမှမလုပ်ရဘူး။ဘာလို့လဲ။ဒါမျိုးရင်းကျွေးရင်။အေး။ဘာမှဘူးနေနဲ့။သူ့လွတ်လာတဲ့တနေ့ကျသူ့တွေ့ရတယ်။ဒီကိုပြန်ရတယ်။ရှေ့ဦးညလေးမျိုးရှင်ခိုင်းနေမှာပေါ့။တောင်းချောင်းတော့တော့မရှိဘူးတော့နော်။ငါသားတွေငါလည်းဖြစ်တာပေါ့။ဒါပေမဲ့မင်းဖြစ်တာနဲ့ငါဖြစ်တာကမတူဘူး။ငါရှိချစ်တယ်။ငါသားကူးလို့ဖြစ်တာငါဝင်းလောင်းသား။ဒါပြီးတော့လည်းသိ။ဒါသာလေးအဲ့ဒီကထွက်လာ။ဒီလိုတို့ကောင်းနေဖြစ်တာ။ညမြလုံးညမြလုံးညမြလုံးလေးတွေမိုက်မဲလာသွား။နန်းရွယ်ချောက်ခဲ့ကြပြီ။မလိမ္မာတကာမိုက်မို့ထိုက်ပြီးပြစ်တံမိခါနေ။နောင်တရရန်လေးညွန်မှန်းကြပြီမသွေး။ကောင်းတာတွေကိုအကောင်းမြင်ပါလို့။ကောင်းတာတွေကိုအစိုးမြင်ပါလို့။အချိုးမချင်းအကြောင်းပဲနှောင်းခဲ့တဲ့အချိန်တွေမျောမိပြီ။ကောင်းတာတွေကိုအကောင်းမြင်ပါလို့။ကောင်းတာတွေကိုအစိုးမြင်ပါလို့။အချိုးမချင်းအကြောင်းပဲနှောင်းခဲ့တဲ့အချိန်တွေမျောမိပြီ။ရတနာလေးတွေရှင်ရန်ကြိုးစားနေပိုင်ပိုင်ွဲဟေးအမြဲတည်းမပွားရဇွဲရရှိပါမှဘဝအောင်မန်းကိုသွန်းလန်းနိုင်မဲ့လူငယ်တွေတို့မှာဟောင်းချင်းလုံးနေမောအံပုံတွင်းတို့ဖြင့်လင်းလက်ပင်မောတော့ချေရောင်းနေခြင်းတို့မှာဟောင်းချင်းလို့နေမောအံပုံတွင်းတို့ဖြင့်လင်းလက်တဲ့ကိုသောချေရောင်းနေခြင်းနေတို့တမီးတို့တွင်အတွင်မှာမြင်မှန်းနာမှန်းတွေ့ပြီဟေငါဖုန်နဲ့ငါမရသုံးမတော့ငါကျုပ်ရဲ့တင်ပြီးတော့ပြန်အလုပ်ခဲ့ပြီးတော့အခုဒီနေရာကိုရောက်ခဲ့ပြီးတဲ့ကောအခုမှလေငါဖုန်နဲ့သုံးမတော့ပြန်ပြီးတော့တတိယမိရကွာဖျောက်ဘာတော့ခင်းဆိုင်ပါဘူးကိုလို့ရင်ကိုခမ်းပါဘူးစိတ်လည်းမမှုပါဘူးစိတ်ကနေဘာလို့တော့ဒီဆက်မိုက်ချင်ရတာဒီမှာသားမှတပည့်ရာကြရဲကျွန်တော်လေးတွေအရင်တော့မိုက်ခဲ့သမျှကြီးဘုမတ်ကျွတ်စဉ်းစားမိပြီးနောင်ရမိကြရဲကိုဟဲ့ဟိုတာလီလွတ်တော့မယ်နော်အဲ့ဒါရှင်စင်းတို့ရောင်းသွားပြီးကြွားအောင်နော်။အော်ရွှေစရာလေကွာလကဒုက္ခရှာတို့ဒီမှာမလွတ်မလန့်နဲ့တောင်းဝတရားရင်အများကြီးရှိနေ။ထဲသွားလို့ဖြစ်ပါတယ်လို့။ဒီလိုဆိုရင်ရှင်စင်းတရားထုတ်သွားမယ်နော်။ဘွားမနေပါနဲ့ရွှေစင်း။အဲတော့သူလွတ်လာတဲ့ဒီနေ့ကျတော့တို့ရှိပြန်ရောက်လာမယ်။နော်ခက်စားပါကွာ။အဲ့နိမ့်မင်းကြီးပြားလာတာ။တခါတော့ကြာမစုံ။အကိစ္စရောအဆင်ပြေခဲ့ရ။ပြောချင်တော့ပါဦးရဲ့။ချက်ဖို့လေကောင်းပါရဲ့။
ဒီကိစ္စကိုစကားရတဲ့အနေနဲ့အတန်နဲ့ငင်းပါသေးတယ်။တော်လေးကိုကြီးမေလို့မလွန်ဆန်နိုင်လို့လိုက်လေဟုတ်ကဲ့။ခုတော့ဘာဖြစ်လဲနေလဲ။ဒီပါလောင်းတကလူတွေတယောက်ကဖြစ်ဖြစ်အကြောင်းသိသွားတယ်။ဒါနဲ့ပဲဒီလိုပါရင်ကြီးပါရီယာ။သူတို့တောင်းသူတို့တမားရဲ့တမင်းတွေတဘုံမတူနိုင်ဘူးလေ။ ชื่อนาเพียรนี่ผู้เพียรสมกันหมดเลยแล้วนี่ก็มาตาตะมีกันเนี่ยตามเจอกันทีนี้ที่พี่ไม่เข้าป่าวอีเลยนี่ผู้กันมาสู้ล่ะครับแกตะมีบ้ามากูนี่กูเนี่ยน่ะผู้จะไม่ส่งหรอกเว้ยแล้วก็ตะบอดทาเลย ကျတူနိုင်နေတော့ရပါရဲ့ကိုနီးရတော့ကလည်းနေစရေကိုကြမ်းနေရအမှုတော့နေစရေလည်းမင်းနော်ဟင်းလာလီလာလီပါပိပါကြည့်လို့လဲပွဲဘယ်ကမ်းမှုဥရွှေချွန်နေလားဟုတ်ပါရဲ့ ကျွန်တော်သူစရီဒေါ်ရွှေစင်နဲ့တွေ့ကြတော့ဒေါ်ရွှေစင်ဆိုတာဘယ်တော့ပါလဲကွေဟင်းဟောလီဟင်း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 
毛俊，我没跟王姨来的话。 我这是我包的嘛，我那不包。哪里来了？楼下边来了，好吧。我到那边去搞了，哪个里？你那边里？里用那边干么了？但俺你妈问过一个，俺你妈都忘了。那走，爸爸。你家楼边那都是闹家人吗？都离了都看呗，没给里头这就是乱了。走了，过去了呗。先把他叫上来，今天怎么来陪我弟弟来了？哦，我忙就是来给我买辣椒去了，都要过年了吧，过啊，那家里也要呗。 哎，老弟来干嘛？来。你妈过来，开业营就业务，哪么来个？把我收留了，把我收留了嘛嘞？
ไอ้ห่าชื่อสนุกอย่างตัวพี่จิวาเมนี่เนี่ยงานเนี่ยเนี่ยก็ซื้อนี่แหละตรงนี้จะหาแผ่กูหรอไปพี่บ่อ๋อมันก็เกษตรงานน้ําเลยกูไอ้ห่างาตังเงินจะเมตู้ตอจองมาตีจนไม่นะบาผิดละเอาวิธีเดียวพอ ไม่มากหรอกกูเตียงเนี่ยเตียงไม่เสร็จพี่กูก็ข้างไล่จ้ะเนี่ยตาน้องจิ้วเลยชื่อเรียนจะพูดสนามนี่เลยพี่จ๋อตอนนี้ตาอุ่นเป็นนักชาติในเกาหลี ตาเนี่ยมีอะไรสิโรชิมีวิโรจีนแค่ไหนมาคิดตัวมั้งนี่เลยรู้บ่มาช่วยเนี่ยเราจะพ่อเสียงลูกจังลูกเสียงด้วยลิ้นเนี่ยเราบอกลูกจ๋อเนี่ยตาตัวเองเราเนี่ยตัวผู้ลูกชิมลูกจุ๊บฮันเดิมมาโอ้บาเบ้จีจีไม่ถึงอะไรหรอกคุณพี่ไม่ชิมลูกชิมตัวมั้งคุณพี่จะมีสู้สู้ดีเดี๋ยวมาละสู้สู้อายุเคลียร์เลยช้อสโล ตอนนี้ชิบะน่าจะยิ้มมาคิดแม่จะมาเนี่ยสุราตัวเดียวเนี่ยเดียวมีบางจีบอะไรพี่เดี๋ยวมาละครับผมแล้วพี่ก็อยากช่วยยามอยู่แล้วพี่นี่ก็ที่เขาถูกเจ้าหนี้จะรู้ไม่พี่มาอู้ตอนนั้นรู้มาช่วยเลยจะมาตามมองเย็นมีกิจอะไรเนี่ยสุดแล้วมาจะมาตามมองเย็นเนี่ย ทิ้งให้ตัวนี้สู้ๆเนี่ยไงบ้างจีบอะไรสุดหรอเอ้าตัวนี้กูเนี่ยชาไปทาอะไรสิก้าวมลาลูทิ้งให้ตัวบอกไปเนี่ยเลยบ้าชื่อเสียงจะมาชิวเขียนเล็กขึ้นมาเลยอาเลอาหน้าวะตะเกียงเลือดอะมองยันเนี่ยจะมาตาพี่เช่นตัวนี้กูลาตาอุ้งดูสิเช่นตัวบอกไปเนี่ยทิ้งเลยทิ้งตัวเนี่ยมองยันเนี่ยตัวเองมึงเนี่ยจะมาตั้งอยู่เป็นยังไงมาเป็นยังไงสิ เดี๋ยวให้ไหลกันเพียงเพียงแค่ไหนมาชูเซนจีเกย์ย่อมย่อมเดี๋ยวตรงนี้เนี่ยช่วยมินิยาเทมิตาย่อละเบ้ยบ้านไหนบูเล่เอ้ยเราจะไม่ไปรู้เสียละแม่ตาลูโซเบดีทาวน์ด้วยอลูกาเลมชีเรกองเนี่ยเบ้ยตรงนี้เชียร์เบ้ยบ้านไหนมาเอ้ยรู้ตัวดันนี่แหละจ้า งานกูเลยที่โลเวตัวมาเว้ยมาที่นี่จ้ามาเลยเชื่อไหมที่มึงเนี่ยหนุ่มๆเว้ยพวกตาเนี่ยการน้ำมันติดที่โน่ตึงจะตาช่างเบิกันที่ป้าเขาจะเล่าเทียนเบิกันนะที่เพื่อเสียงกันปูตาเนี่ยตาเพี้ยเอาโยซาเปียนอากูเย่บ่อาแต่ที่เรียนยาวอ่ะที่เรียนแล้วกูบอกเลยเฮ้ ไม่คิดมันจะได้ไหลหรอกเราเลี้ยงมาคุณยิ่งคุ้มดาวเนี่ยเฮ้ยประจำมองบ่คุณเลี้ยงได้ไหนเราคุณยิ่งเบี้ยเอาไปอ๋อที่รู้ว่าที่รู้ว่าเลี้ยง อ๋อไม่ได้เบี้ยเอาไหมก่อนตัวอุ้ยเฮียแล้วไม่ได้เบี้ยมาเลยยิ่งมีนี่ เอ้าอุ้ยตั้งยี่สิบสามมือจับเนี่ยตาเอาเย็นนี่ยังไม่รู้สิยังมาเลยไม่ไหวเลยเนี่ยนี่อากูยูจิมันมันยังดูว่าน่าเลี้ยงเสียเลยคือคุณดีวังเสียนเอาไปกูน่ากินใจกูเฮ้ กูก็น่าคิดอะไรสักท่อนหนึ่งนะน่าดีใช่ไหมชิมมาพี่อ่ะมองยังไงนะเนี่ยแม่กูน่ารู้ว่าปุ๋ยยาดองกินสัตว์ว่า
်ဟုတ်ကဲ့ဟိုကျွန်တော်အလုပ်လုပ်နေတော့ပါဘူးအဲဘုံနဲ့တက်နိုင်မလားကျွန်တော်ဘာလို့ကြမ်းကျင်လဲပြောကျွန်တော်လည်းလည်းတယ်အဲ့လေကျွန်တော်ဆက်ကျွန်တော်ပြန်လာပါဟယ်လိုအမေရှိပါကဗျာအော်လူနာပါအညာမမကြောက်ဘူးကြောက်ကြပြပါကျွန်တော်ဆက်ရုံကအလုပ်သမားတွေအတန်နေလဲအော်ဟုတ်ကဲ့ဆရာဦးပါဟလားအော်ဟုတ်ကဲ့ဆရာပါကျွန်တော်လူဆက်ပြင်ကောင်းတက်ပါတယ်ဟမ်အင်းဘယ်ကြောက်လဲ ကျွန်တော်နှဲ့ဩသားတင်လာတာပါ။နှဲ့ဩသားတဲ့နှဲ့ဩသား။ဘာကြည့်လေစက်ပြတိုင်းပြီးရောမှာ။ဘဝလူချင်းချင်းမဆရာရဲ့။ဟုတ်ကဲ့ဒီနေ့ကျွန်တော်ဝယ်ထားလို့ကဆရာကျေးဇူးကြောင့်ကျွန်တော်အပြစ်ကမခံဘူးခလား။လောကမှာကိုးနားရတဲ့လူဟာလူကောင်းတဲ့ဘောဆရာရဲ့။သိကြပါဆရာ။ဖုတ်လိုက်ပါနာရူလီယာဟာနာရလည်းပါအော်ပြောလို့ဆိုလို့ပြန်ဆင်းနေတော့ဘာမှမပြောလိုက်ပဲနဲ့ဖြစ်သွားနာရပဲလို့ဘာနာမှာဘူးကညီမလေးတယောက်ထဲလာဘယ်သွားမလို့ကိုလိုက်ပုံမလို့အော်ဒီမလေးထဲကိုကစေတနာနဲ့ပြောတာဒီမလေးကသိတာကသိချင်တာမျိုးလို့မဖြစ်ရတဲ့မလို့ဘာလဲအမေလို့နတ်မိမယ်လို့ကညီမကနတ်မိမယ်လို့လှတယ်မလားဟဲ့လားဟုတ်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 ဟုတ
你来吧，带路的吧，你来吧，带路的吧，好，好，你来，开吧，开吧，走，开吧，走，开吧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 ，开
ที่สุดนี้จะกูยังไงกูจะขาดว่าที่สุดจะไหนจะมาเบียวเบียร์อะไรจะไปทัดเบียวเบียร์สิยังไงชัวร์อู้มันยังไม่เดือดสมบัติพี่ถ้าอยากเล่าอะไรพูดว่าเล่าก่อนอ๋อคุยยังไงนะครับอ๋อตายแล้วอ๋อมันยังไม่จบหรอวะที่รู้มันยังไม่เบียวเท่สุดหรอเบียวเลยอ๋อเบียวเท่สุดเต็มชาอู้หรอ เอ้ามันนี่เนี่ยจะนอนเล่นทับยาไปรู้เลยมันนี่จะนอนวันละมันเป็นหนุ่มจ๋อเอ้ามันตีหูสุดแล้วมันนี่เนี่ยจะนอนตัวเดียวมันนี่เนี่ยจะนอนเล่นทับเอ้ฮะดีละวันละเลยจะมาทำเอ้วันละเลยจะมาไม่ใช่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 วันละเลย
한 손 두고 왔는데 你不能，我不要，我有了。哪里是咱老不要多，我啊，我那我不想去。啊，这个该咋打嘛？明天你不能来。哎，我这个不要嘛，不要就弄不来呀。哈哈，咋来欢迎？到嘛里啊？你库存那没空出来了？嗯，库存那没空出来呀？喏，到位了。 We are the new.
ခုနေပဲသွားလေရင်လည်းအချိန်နေကုန်သွားတယ်အချိန်နေကျော်သွားတယ်ကျွန်တော်လည်းဥရင်လည်းပြန်မပေါ်ရဘူးအဲ့ဒါကျွန်တော်ခေါ်လာတာအေးဖြစ်လာမှာတော့ပြန်တက်နိုင်ပါလေရှိပြီစီစဉ်ရတာပေါ့ဘယ်နဲ့လဲမရှိဘူးနော်မင်းရောမင်းကအလုပ်ကျိုးသားနေဆိုကွာအခုတော့ဘယ်နဲ့ဟင်ဘယ်နဲ့ဩကိုကျော်ရလေပါရွယ်ရောက်နေပြီလားပြီးတော့အလုပ်နဲ့အတိုင်းနဲ့ပြီးကျင်ကြံပြီးဘယ်နေမှာပြေပေါ့ဒီဟာငါမသိရဘူးမကွင့်ရဘူးလို့ပြောတာမှမဟုတ်ပဲအခုတော့မိသားတွေဘာမှလည်းပြီးမပေးဘဲနဲ့မင်းကခိုးလာတာတော့နာပေါ့ဘုရားကိုသိသားတို့ခိုးပြေဖို့စီမံမရှိပါဘူးကျန်ပြီဘက်ကိုလဲသွားနေအချိန်လုံးသွားလို့ဟုတ်ကဲ့ခိုးကြရဆိုတော့မထူးပါဘူးကွာကဲပါကိုကျော်ရဲ့ပြီးတဲ့ကိစ္စကြီးလည်းပြီးပါပြီအဲ့ဒါရှေ့ဆက်ပြီးဘယ်လိုလုပ်ကြမလဲဆိုတော့စဉ်းစားကြရအောင်ဟိုဘာပြဿနာနေကြလို့သေးလဲရက်ွက်လူကြီးတွေခေါ်ရုံးတဲ့လက်ထပ်ပေးလိုက်ကျောင်းကျကျွန်တော်တိုင်းလို့ရေးပြဘာမှမလုပ်ဘူးလူတိုင်းနဲ့ခေါင်းဆောင်မှုကြောင့်တိုင်းလို့အထက်ရထက်ထိုင်ပါခဏဘယ်တော့လဲကျွန်တော်ရှင်းရရတယ်တတိယလည်းထွက်လာဘုန်းတော်ဆရာအခုကျန်တဲ့လိုင်းကိစ္စကျွန်တော်အဲဒီကျန်တဲ့လိုင်းကိစ္စဒီသမီးသမီးဦးမထားလိုက်တာသိရဲ့ဒီပဲရုံးလိုက်ပါလားသမီးကပဲလုံးတာသမီးဟုတ်ဆရာကတ္တမဘုရားလာဆရာဆရာတို့ရောက်နေတဲ့ကြားလေးကျုံလိုက်လာတာဟုတ်ပါရဲ့သမီးကျွန်တော်ပန်းနေခင်ဗျာသမီးနေဟုတ်ပါရဲ့ဆရာကျွန်တော်ကမင်းမှုဆရာတို့သဘောမတူဘူးဆိုတော့တပည့်ကြီးကိုကျွန်တော်ပြန်ခေါ်သွားမှာပါ။အာမဟုတ်ဘူး။ကျွန်တော်လည်းသိပြီးသားပဲ။ခင်ဗျားလည်းအဖြစ်အခံရပြီ။ခင်ဗျားကနောင်တရတော့ကောင်းမှန်တယ်လို့ယူကြည့်တော့တယ်။ကျွန်တော်အားလုံးကခင်ဗျားကိုကြိုဆိုနေတယ်ကျန်ဒီကိစ္စနဲ့ပတ်သက်ပြီးတော့ခင်ဗျားသိတယ်ဘာမှကျွန်တော်ဘယ်လိုဖြစ်မှာနော်ဝိညာဉ်ရတာဆရာဆရာသိတာကိုချီးကျူးလို့မကုန်တော့ပါဘူးဆရာဟုတ်ဆရာဟောဦးတင်းရတာဘာလို့မလုပ်လဲဟာခင်ဗျားကျွန်တော်မရေမပေးပါခင်ဗျားမှာဟောဒီနေ့ငါရလဲစီယူဒီအဝတ်ကိုပြရမယ်ကဲဒါလိုရတယ်ရှင်嗯真的嗯那你也去了吗嗯是吧一起两起哦啊兔子被人起了吗那是妈问中了吗你看看 OK 看一下妈阿妹的爸爸里头妈妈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 学习怎么说来着你啊哎你都听说完了我想把我们这边再一点了给拿奖给他了那可以一路如果你这么好懂啊大年的鸭呢是吧嗯对对对那鸭呢我真的是大年的鸭呢是吧大年的鸭呢是吧 I'm sorry 行了大年的鸭嗯应当的是你不用你不用嗯还有你把鸡那一定到了嗯 OK 嗯你把鸡跟你的阿邦队上来 OK 嗯你把鸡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  OK 哎呀你跟鸡你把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 嗯跟你说呀你还有钱的了哎你在哪里啊别没别没啊毛阳妹
ဒီကကင်လို့ပြလိုက်ဟုတ်ကဲ့ဒီပလာနှလုံးဆေးပြင်ပြပါလိမ့်ဟာဒါဆိုရင်မလို့လေးသုံးယူကြတယ်မမဲလိုက်ရညနေဘက်ကားအဝင်မရှိတော့ဘူးဒီကားကင်ပြီးလို့ပြင်ရောပြန်နားရင်နားကြတော့ပါလေဟဲ့ရဲ့နေဒီတော့ကြောက်ချက်တော့ကောင်းနေတယ်မင်းနဲ့ကောနော်။ဒါမြောက်ပါကွာ။ဒီမှာလှုပ်လှုပ်နေတယ်။ဘယ်နဲ့။မင်းစင်ကြယ်မှာ။ဟော။မင်းစင်နေမှာပြီ။ဟောရဲနေ။မင်းအကူကြီးတော့ပြောနေ။မင်းနိုင်တာမလဲ။ငွေကြေးရင်းခေါက်ခေါက်ကြည့်လို့။ဒီကောင်မင်းငါအကူကြီးလို့မင်းပြောမှာ။တကယ်လို့ညာအချီကြီးပိုင်ပွားပေါက်တစ်ခုရှိတယ်။မင်းလှုပ်နိုင်ပါလား။မလှုပ်ပါနဲ့နော်။နာငါဒီမှာအေးအေးဆေးဆေးလုတ်ကန်စားတော့နေအကောင်းပါဒါတော့မင်းဘောပဲလေငါတော့ငါတငယ်ချင်းကြီးတင်တင်ပန်းပန်းနဲ့လုတ်ကန်စားတော့နေတာမရှိရဲ့မမင်းလို့ပြောတယ်ဟွာရှိပါသေးတော့ရှိပါသေးတော့ငါဘောနဲ့ငါရှိပါသေးတော့ဟွာဟောတာနဲ့မင်းနဲ့ငါနဲ့လည်းမတွေ့တာချင်းမင်းလုတ်သိလို့ရှိရင်ငါနဲ့တစ်ခုပေါ်စားအဲ့ဒါလည်းမဖြစ်သေးဘူးကွာငါဒီနေ့သက်ဆိုင်ရတာအဲ့ဒါငါမင်းနဲ့ဆိုတစ်ခုဝယ်ပြီးတော့အိမ်ကိုစောစီးပြန်ရမယ်ရင်းနေရင်းနင်းလေအရာရာနဲ့အကြောင်းကြောင်းကြီးပါနော်ကျွန်တော်ဒီမှာကြည့်ပါဘာကြီးလဲလို့ဒီလိုပါလဲဘာကြီးလဲပြင်ပြောမှာဟောတော့သားလေအဲ့ဒါဒုက္ခကလာတူရလို့အဖေနဲ့အမေပြောတာဟုတ်လားဒါဟုတ်ပါပြင်ပြောသားပဲသားနေမရလဲဆိုလို့ရှိရင်အလုပ်ကိုကျူးကျူးသားသားလုပ်မှာပါလို့เออจิจาดีแล้วครับเนเน่ဝင်တော့လေမင်းရဲ့ကျွန်တော်ဝင်လာလိုက်တာတေးဝင်တာမင်းသားသားလေးကြည့်ပါမင်းလေးကြည့်ပါကြောက်ရတာလေးဘာဖြစ်လာတာလဲပြောတော့ဩမင်းမင်းလေးကြည့်ရအောင်မင်းဝင်တော့လိုက်တာကြောက်မင်းမင်းလေးကြည့်ရမင်းလေးကြည့်ရအောင်ဟုတ်တာသားတာလေးသားပြညာတိမလို့ရောဝင်တာလိုက်ဟိုရေကြီးဝင်တာကြာအကြောင်းပြောအောင်ဟဲ့ဘယ်လိုဘယ်လိုဟိုရေကြီးဟဲ့လားဘာလို့လဲชิมิตาลีนี่ขี้อ่ะเหรอมาอ๋อตัวมาเนี่ยวนน่ะมึงทําไมเราไม่ขาเหรอเออโหวนน่ะเราวนน่ะเราทําไมเราขาเลยโหวนน่ะแต่ชาโหทําไมขาเลยชาอะคันน่ะชิมิตาลีไม่ได้ยุ่งเลยแม่อ่ะดิโดนคนลงเนี่ยลงอ่ะดิลงอ่ะแม่ตาชิมีอันนี้แหละเออเออไปอันนี้အဲ့ဒါအရှင်ကဘောလူကြီးကဘာလဲ။ဘာလဲ။ဟောမင်းကစားလို့ပြောနေ။ခဲ့တယ်ကော။ကဲပါသမီးရဲ့စားကျင်တော့စားလိုက်သမား။ကားလေးအဖြစ်ကိုပဲ။ပြပေးရဘူးမင်း။ဟိုညနာစင်လာနဲ့ပြောတာ။ဘာမင်းမလဲမကြိုက်လေတော့ရံသွားတယ်။ဟင်။ဆင်းသွားလို့မရဘူးလား။မင်းကိုယ်သားမလား။လို့ရှာတော့ဘောတာကိုခင်ဗျာတော့မှာပေါ့ဒီလိုလာတယ်သူတွေဆိုတာလေကျူးစားမှာပေါ့နည်းအေးငါသာကူကျိုးသားသားနဲ့ကျူးစားပြည့်အဲ့ဝင်းပါရဲ့လေငါမသိတဲ့ဆက်သူပြားကုန်းကြီးပါလေကွာဟောတယ်မောင်တော်တော်ကြာမယ်အားရမနေတော့နော်အကဲအညောလည်းမထိုင်နဲ့နည်းနည်းပဲကြာနော်အဲ့ဆက်ကြာနော်အကဲအချင်းသက်ကြီးသွားနေမင်းကဝင်းချူတယ်ကောင်းတော့အော်ဒီအန်ပြီးလိုက်မယ်သိချပါလားဟောငွေလေဟိုကဲကျော်ရုံမော်မင်းဒီအန်ပြီးလိုက်လို့ဆိုသိချပါသားရင်မင်းမပြောင်းလို့ရှိတာမင်းသမီးသူကနေမှာတော့တားဆမ်းရပါဆမ်းမယ်ဒီမီးတောင်းဘူးရှိနေမှာလေသူ့ကဒီတိုင်းနဲ့ပိတ်ကူးပို့ဟာမြဲကွာခါThank you.
ောင်းနေရတဲ့ပါကျွန်တော်စကားမှုကြောတော့မှာကျွန်တော်မှုကင်းတက်ဆိုတာဟုတ်ကဲ့အော်ဒုရမှုဖြစ်လို့ဟုတ်ကဲ့မောင်နေကငနီငနီလေးအော်ငနီလေးတော့မတင်ပါဘူးဟုတ်တယ်ငွေစက်ကနံပါတ်လေးမှတ်မိတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့အမှုမှအများဆုံးပေါ်ကြိုးစားပါမယ်နော်ဟုတ်ဒါတော့မရှိသေးဆရာကျွန်တော်ငနီလေးနာမည်ပြလိုက်သားလို့เออยังว่าดูยังมุผิดโลเนี่ยเอองณีเลี้ยงไม่เต็มหรอกเว้ยกว่าขึ้นไหนเนี่ยเสียหึจนมรมบูรามาตาวินจะนี่โหณีเลี้ยงเนี่ยเสียตาเย็นๆโหเล็ดต้วยดียะถ้ามาตက်ตัวแล้วจนต้วยไล่เลยเสียฮะไม่เลี้ยงจะอ่ะอำมั้ยล่ะเอ๊ะเต็มจ้ะเต็มจ้ะไปเลยเสียတော်ရတာထားတယ်မသားရဲ့ဒီကလေးကစားပြရတယ်ဘာလို့လဲကျွန်တော်စားပြနေတယ်ဒီကလေးကစားပြဝဲလာတယ်မသားရဲ့ကလေးကမကြည့်ရဘူးသားဟုတ်တယ်မင်းဘာတခါမှတိတ်ဖြစ်နေတာလဲအမေမေသူ့အော်ပါသူလေးအခုရဲ့ကလေးကသုံးမွေအိမ်ကြီးတို့ခြေတို့ထိုးနေအမေသူ့ရောမင်းမေးကြီးထွက်သွားတယ်ကမ္ဘာလောက်ကြောင်လို့ပြောကြတာဟုတ်ပါဘူး။ဒါကြီးသိလို့လဲ။ကျွန်တော်စကားမှုကြော်တယ်လဲပြောကြမှာပါ။သူခရီးထွက်သွားပါလေရှင်။တပတ်လောက်ကြာပါလိမ့်မယ်။အာဒီလူကြီးတော့များပြီလား။မရှိလို့လဲ။အရေးကြီးတဲ့ကိစ္စရှိလို့။ပြောရမှာတော့အားလာပါလေညာ။ဥကြောတော့ကျွန်တော်တို့ကြာငွေ3000ရှိတာကြာပြီ။ကြာဆက်မယ်ပြန်ဆက်တယ်နဲ့သူဂရိတ်ပြစ်ပေါင်းလည်းများတယ်။အဲသူအခုလည်းသူချိန်ရလို့လား။ဟုတ်ကဲ့။ကျေးရတော့ဖဖေးလည်းရည်ပဲ။ဒီမှာပြဖဖေးကခုခီးထွက်နေတယ်။အဲ့ဒါဖြစ်နိုင်ရင်တပတ်လောက်မှလာပါလား။ဒီကါတော့တင်းကြီးမခံနိုင်လို့ကြီးလား။ကျွန်တော်တို့အယူလို့ပေါင်းများပြီ။ဒီကါတော့တရားဝင်တိုင်းလောက်ရပါမယ်။ဒီတစ်ခါတော့စောင့်လိုက်ကြပါရှင်ကျမတောင်းပါမယ်သူပြန်လာလို့ရှင်ရရပါစီမယ်ဘယ်နဲ့ဗျာမစောင့်နိုင်ဘူးဥပဒေသမားတယောက်လုံနေပြီကျွန်တော်တို့ဘက်ကကြားပြီဒီမှာကြွလို့ခဲတော့ဘယ်လောက်ပြောနေကြမလို့ပါဘူးရှင်ခဲတော့ဒီမှာစောင့်နေသူသွားနေတယ်ငါပြေလေခီးထွက်နေဒီနေ့မှငွေ3000မဆက်နိုင်ဘူးငါပြေအဖို့လုံးအမေကိုနေရတယ်ဆရာငါငွေ3000ခဏပေးသမှာပေါ့မနေ့ကအဖေပြန်လာတယ်ဆရာပြန်ဖတ်ပါဒါအများပြောနေကြလူကြီးကတကယ်ချင်းอ่ะဒါနဲ့မင်းအိတ်နေပေါ်မှာရှင်ပြေမပိုက်လာဘူးအမေဟေးကဲတော့လေမင်းငုံရတော့စောင့်ကြည့်နေကြတယ်ကြံတဲ့ပတ်တည်ကြရယ်ငါငွေသုံးတာသိလို့သိရေးကြည့်ကြတယ်ဘယ်လိုလဲဒီထားတဲ့ငွေစက်ကိုနံပါတ်အတိုင်းနဲ့ပို့လိုက်ပြန်။ပြန်ပြီးတဲ့ငွေစက်ကိုနံပါတ်အတိုင်း။ဟုတ်။ဒီကဲဆိုငါဝတ္ထုရရှိတဲ့အတိုင်းဆက်ပြီးတော့ဆောင်ရွက်ပြီးတော့။ကဲ၊ကိုရင်းနဲ့ကျွန်တော်ကလည်းစကားကိုခဏလိုက်မယ်။မောင်။ဒါလည်းရုံးညာ။ကျွန်တော်တော့လည်းနားမလည်ပါဘူး။အိတ်ကောင်ရဲနဲ့။မင်းဘာမှဖြေရှင်းချက်တွေထုတ်မနေနဲ့။ပဋ္ဌာန်းကြမှာရှင်း။ကျွန်တော်ဒီမနေ့လုပ်ရတာ။
ဟောဒီကောင်းတဲ့ငဏီလေးရံမောနေငွေတွေအသက်သုတ်လာတာအွက်ဆင်လို့ဖမ်းတယ်ရှင်းလို့မဟုတ်ဘူးမင်းရဲ့ဒါကျွန်တော်တမန်သက်သက်ထင်လွဲတာဟုတ်ပါရဲ့ရှင်မဖြစ်နိုင်ပါဘူးသားပြောသလိုအထင်လွဲတာပဲဖြစ်မှာပါဝေါ်ပါနေသမ်းပါကွာမင်းမသိပါဘူးမောင်သူပြောတာဟုတ်လားဟင်ဒီကိစ္စမှာငါမပါဘူးဘာလို့ငငယ်လေးတွေအထင်ပေးတယ်အခုလည်းတတ်တတ်ဆိုးဆိုးနေတာသားပြောတာမှန်တယ်ငင်းငယ်လေးတွေပန်ရဟာအခုတက်တဲ့လူစိုးလို့ပဲထင်လို့မယ်တခါလေးကြည့်လို့မိတာနဲ့ဥပဒေကသတ္တနုံလူစိုးလို့တတ်မှတ်ထားမှာနော်ဘာကွာမရှိဟင်ဒီကိစ္စမှာဘာမှဝင်မရှုံနဲ့ဥပဒေကအမှန်တရားတမှာအမြဲရှိကွာဒီကိစ္စမှာမောင်ပေါ့နဲ့မထင်ပါဘူးနင်းနဲ့အိမ်ကောင်ကြားကလေးကမောင်အတော့အစားလည်းမရှိဘူးတိတိပိပိလည်းမနေပါဘူးပိပိသိသားပဲလက်စုပ်လက်ကဲမိနေမှာပဲတကြီးပဲတက်နေမှာတရားဥပဒေကသုံးပြပေးပါလိမ့်မယ်သူ့မှာအဖြစ်ရှင်သူခံလိုက်ဘာဖြစ်ကျွန်တော်ကဘာပြင်းမှမရှိဘူးကဲကိုရည်ကျွန်တော်လည်းအခန်းလာလိုက်ကဲမောင်မဖန်ရဘူးမောင်မဖန်ရဘူးမောင်ဘူဘာနဲ့ကြီးလဲမှန်တယ်ဆိုတဲ့ပေါ်လာမောင်ကျေเออ抓在了把弄一下抓着ဘာလို့ရှင်းလဲနေရတာလဲသမီးကြီးစိတ်ပါစိတ်ပြီးတော့သမီးမှာလည်းမပေါ်မပါကြီးနေတယ်သမီးကတော့အတန်းနဲ့ဆောင်းပြနေတယ်ကြာဘုလိုချေသမီးယူတော့မရဘူးဖြစ်ပေါ်ရကြောင်းအကောင်းကြီးပေါ်ွယ်စိတ်ပါသမီးစိတ်စိတ်ကဲဖေးတဲ့အလုပ်ပေါင်းသမီးငုံလိုက်သွားတယ်သူမောင်တို့လည်းပြောင်းတော့ပြစ်တော်မကောင်းဖြစ်နေမလို့တော့လေမောင်ပြန်ရောက်လာမောင်မောင်ရလာတယ်နင်ဝင်လာကြမလဲမောင်နေမေဖို့ဟောအဲ့ဒါနဲ့ကျွန်တော်လုံးဝမောင်ဖြစ်ဟိုငွေလေးကိုလည်း
ဒီမှုနဲ့ကျွန်တော်နဲ့ဘယ်လိုမှမပတ်သက်ဘူးဆိုဝန်ခံချက်ပေးတယ်။နောက်ဒီလိုလိုက်တဲ့ရဲရလဲကျွန်တော်မပါတဲ့အကြောင်းကိုစုံစမ်းသိရှိရတယ်ကျွန်တော်ပြန်ဆုံးလိုက်တယ်။ဒီလိုအားလုံးမောင်းပေါ်မှာအချင်းများတဲ့အားလုံးကိုဆက်နွှယ်တောင်းပန်ပါလိမ့်မယ်နော်။အော်ဒီနေ့ရရကောထမားပြန်ဖြစ်လာဒီကံဖြစ်တယ်။ဆရာကလည်းဒီစိစကားပြောကြတယ်။အပြေလုပ်ကြအောင်မယ်နော်။ဟုတ်မော်ရီဒီကိစ္စမင်းမိပါဗျာသိပြီကြားတယ်။မသိသေးဘူးထင်တယ်။ကျွန်တော်လည်းမင်းဒီရောက်နေလို့ဆိုတော့အဲဒါကိုဆက်ကြည့်လို့လာတယ်။ဒီဒါဆိုသွားပြောလိုက်ပါဦးကွယ်။ဒီတရားသိဘလို့ဝင်းသာရှာမလဲလို့။ဟုတ်ကဲ့။သွားမယ်နော်။မင်းတို့မွေးစားမှာမိမရအောင်ကလေးကြည့်တယ်တော့။ကိုမွေးခြင်းနဲ့ဒီမွေးလို့ရရမှာမဟုတ်ကြ။ကိုကျော်။တားလေးအမှုမှာဘယ်လိုလဲ။မင်းသာလို့လား။ဒီလိုဆိုရင်ဒီအမှုမှာတားလေးမပါဘူးတော့။မပါဘူးတော့လုပ်တဲ့လူကငနီလေးအဲ့ငနီလေးနဲ့သူနဲ့ပေါင်းတော့သူ့ဘာတန်လျာဖြစ်ဆိုဖမ်းတာပေါ့။ကားရဲ့ရှင်ကြောတာပဲ။ဘာမှပါနဲ့မရနဲ့ဒီမှာဖြစ်နေပါဘူး။ဒီပါငါလည်းဒီလိုပဲဖြစ်နေတာ။ကြောက်။ဟိုတားလေးခုဆိုရင်တော့ပြောက်မှအိမ်မှာရှိမှာပေါ့နော်။အဲရှင်တို့အိမ်မှာပြန်ပြီးခေါ်ထားအောင်နော်။ထားပါဦး။ငါမထားသေးဘူး။哎那个我没那个。爸。好妹妹来妹妹。爸我不知道我妹妹的弟弟啊。哎我不管三个八个人都。哎三个八个人都在家我不知道弟弟在公共大里来大爷。对。这明年大年妹妹呢你们将来看一下喏。这老人没来到你们将来听到了你了。ตาตะบี้โอ้อถิงแล้วรู้มั้ยล่ะตาเนี่ยเนี่ยยิ้มอยู่แล้วก็ตายตาตะบี้โอ้สึกรู้มั้ยล่ะหิสึกรู้หรอมั้ยเนี่ยวนแล้วล่ะตานามเนี่ยไปดูซ้อมมาล่ะลูกเออเมื่อวันมาเสร็จเนี่ยไอ้กูโน่ไต่ขาโน่กูที่ไก่กันมาเหรอแท้ตากูเกี่ยวกูดิโลไม่ง่าหูกูมาว่าเลยนี่สิไม่ชั้นน่ะบอกเนี่ยသူကမောင်ဘုံကတိတ်ကောင်းတာ။မောင်ကလူစိုးလို့တော်တော့မင်းဒီကသားဘုံမှာဖြစ်တယ်ဆိုတော့မင်းပြောတာဟုတ်ကောမဟုတ်ဘူး။ငါသိတယ်ပေါ့။ငါကိုယ်တိုင်ခံစား။အဲ့တော့မင်းဘာမှပြောမနေဘူး။ငါဒီမှာပဲနေ။ဒါဒီနေ့ကိုဖြစ်တော်ဦးလားဟင်။ဒါတော့မင်းလည်းပြန်မလိုက်တော့ဘူးလား။ဘယ်ရလို့ตาโหชินเลยอ่ะนี่ขอให้น้องตาเปลี่ยนไล่เนี่ยเปลี่ยนไล่น่ะมาเลยทีเนี่ยเนี่ยแล้วสิมีกังวลอะไรอยู่นี่บ้างเนี่ยฉันว่าแม่เนี่ยน่ะดูดูไม่ได้หรอกแม่เนี่ยฉันว่าหนีได้ล่ะมาพอแม่มีเลยยาล่ะเนี่ยฉันรู้ตะเมียวงาก้าวล่ะฮะโหยโลกอ่ะอยู่มาดิฉันอัจฉริยะมีเนี่ยဒီတော့ကျွန်တော်ရင်သွေးလေးရေနော်အရင်ကလေးမပါဘူးလားပါပါဘောပါမင်းကလေးနဲ့တူတယ်ဆိုရင်ဒိတ်ကြည့်တာဟဲ့ဟဲ့မင်းတောင်ရရှိသေးတယ်လေဘာမှမလုပ်လို့မလားမင်းကျွန်တော်တို့အဲ့လိုဝယ်မိသားစုပျော်ပါနေကြတာဗောဒါမှဖခင်ချက်ကလေးဆိုကျွန်တော်ဥပ္ပေနဲ့လုံးကြီးနဲ့ခါရဲဗျာမကြီးကြည့်နေရမှာဆိုကျွန်တော်လည်းမလုပ်ရဘူးခွေလည်းသိချမ်းတော့မှာယူလာကြမှာကွာဒီပစ္စည်းတွေဟမ်မင်းတို့ဒီပစ္စည်းတွေယူမလာပါနဲ့လို့ဆိုတာငါဘယ်နှခါပြောရမှာလဲကွာဟဲ့ကောဟဲ့ဒီလိုလုပ်တယ်ဆိုတာလေခင်ဗျာဖေတို့ကျွန်တော်တို့လူရန်ကြည့်ပြီးနေနိုင်အောင်လုပ်တာပါဘာလူရန်စီလဲကွာဟဲ့လူရန်စီဟဲ့လားနေရပါလိမ့်မယ်ကွာဟာလူရန်စီလဲအဲ့တော့မလို့ဟဲ့ကဆိုင်သားတို့ပြန်ရင်ခန့်ရရမယ်ကွာကြောက်ကြတယ်ဒီနေ့ကဒီကနေ့ဒီနေ့ဆက်ရတယ်
บ่มีทําหรอกมองคู่นี่แหละบ่กว่าดีอลุกูไม่ลุกบ่เนี่ยเลยสุดาอะตันตันเปล่าว่ะเลยกว่าเอ้ดีตู้เสียยังจะมางาย่าได้หวยโหแล้วไม่เส้นเลยโหงามาซ้าอูกว่าเอ้ตูก็ตะทิผิดฉินโหผะลังอ่ะไล่ได้กว่างาญาต้องส่องปิ๊ดโหโกวันโกจ้องเนี่ยอลุกจ้ะรอตูก็คงเลยได้กว่าเดี๋ยวไปย่าได้อะซ้องเนาะงาโกรันเย็นน่ะนานเนี่ย家里的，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 家里
ตาเลยมึงน่ะดิตาพี่เตียกูรู้ตันดีกาวยกูกูเพิ่นตอดทานฉิกกูสุดิมาบ่เจาะเลยอ่ะดิไอ้ตัวตาทำมันทำเลยอ่ะกูเลยดิตาพี่เตีย มาที่กันมาเอาเช่นนี้จะโดนยังไงตาเนี่ยมันดูยังไงงาตาลงมาไม่ปีว่าเลยสนานเลยงาหนีจะเรามาไปช่วยตาลงมาเลยเมย์ปุ๊บเลยปุ๊บเลยปุ๊บเลยนี่ยังไม่ได้เลย ไปเอาอะไรดีมาตายง่ายจังเลยเนี่ยซวยเนี่ยไม่ได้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 ไม่
¿Qué? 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 ¿Qué?
ไม่ใช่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 ไม
Hello? Hello? Oh? Okay. Umo. Ah, yeah, yeah. Okay, yeah, okay. Yeah. ไม่ได้ครับพี่จ๊อบป้ามาเสร็จแล้วเนี่ยอ๋อเมื่อกี้เราเลิกถอยไปแล้วจังหวงตัวเลยดูละบ้ามาเดียวมาบ่กองปุ้ยป้าที่เนี่ยกองเนี่ยเลิกถอยแล้วมาไม่ได้ตาเลยเจ้าท่าตาเลยตาเมียนี่เท่านั้นแหละท่าจริงเลยอืมเมียเมียตาก็กองเลยกับเงินเนาะงาก็ดีลงมาเมียมาอู้ดีกองเงินเงินเราอ่ะที่เนี่ยเปลี่ยนเข้าละแล้วนี่แหละอืมกูก็เรียนเนี่ยยี่ลายเนาะกว่าป้าจะกูก็เป็นสบายแค่เจ้านี่ ที่ไหนที่อะไรกันเท่ามาบ่ฉันจะมาอยู่ที่นี่มาที่อุบลเนี่ยเราไม่ที่ดีอยู่แล้วจ้อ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 แม่ตัวจ้องอยู่ตัวจ้องมาอยู่ที่นี่ได้ไหมป้าพี่เนี่ยเอ๊ะว่าส่งได้ยังไงยิ่งเสียสนิทอยู่สถานีเจ้าลายนี่มาช่วยเจ้าหน้าที่แล้วเดี๋ยวเราไปเข้าไปกันเลยนะเรื่องมันอากูเรียกสิครับเนี่ยกูยิ่งสั่งนะเอ๊ะ ไม่ไม่ไม่เราส่งได้เลยเชื่ออะไรไม่ยังนี่ไงเจ้าหน้าที่ท่านเนี่ยมาดีกว่าเลยแต่ไม่ดูตอนนี้เนี่ยส่วนเนาะเอ๊ะเนี่ยส่วนอยู่ที่เพื่อเราเล็กน้อยเราได้ได้ไหมใส่ชาอยู่ที่เราแต่เราอยากจะคุยกันเรื่องเราจะไหนมาดูสิไอ้เนี่ยดูรูปเช่นเป็นยังไงเชื่อไหมว่า นี่เราคุยดีเลยเว้ยไม่รู้จริงหรือเปล่าเราเดียวคุณรู้ยังไงเราแก่งอ่ะติดตรงจันทร์ตัวเราทั้งหมดเดี๋ยวก็ต้องไปสู่ท้ายเลยเสียเสียเอาชนะพี่ว่ามาอะไรนั่นเสียเจ้าเดี๋ยวเสียเบี้ยวบอกว่าบ้าเบี้ยวนะเบี้ยว哎，你不会人嘛？现在人民办的，对不对？哟，去那边了？啊，今天是我们公司的，人民那个领导，我叫人来过来。 就弄那样，去年几笔变了的，是。哎，老刘，没找路啊？我没找路。哎，老刘，你那，你那木龙王路啊？老刘，别老拿来的，行。那木龙王路啊？哪里？ 刚才不是对象吗？哥哥，你刚好对象，下接三挂。 帮忙读一下，这个帮忙读。这个锅乌多了，老家红包。咱们没弄不老板领领，这那家没弄乌里来，对我要来嘛，要来呀。
ဒီမှာရဲမြင့်မင်းငါသားပါကွာဟမ်မင်းကမွေးထားတော့ငါမင်းရဲ့စွမ်းအားနဲ့တိုင်းပြည်အတွက်ကောင်းကျိုးတစ်ခုကိုပြုဖို့လို့ငါရည်ရွယ်ပြီးတော့မွေးထားတာအခုတော့လက်ကားတယ်ခင်ရဲ့လို့လာကြ ကျွန်တော်ငယ်ငယ်တည်းကကျွန်တော်ကမှသားခဲ့တဲ့
တယ်ရတယ်အထင်သိမှုတွေဒါတွေမကြည့်သေးဘူးလားဟင်ကျောင်းကကျောင်းကိုးပါလေဟာရေပြောလို့ပါလေဒီကိစ္စကိုမလို့ပြောတာဟုတ်ပါရဲ့မင်းကျွန်တော်ပြိပိတာကျွန်တော်ပြိပိတာပါမင်းကငါသွေးဆိုမှငါသားမဟုတ်ဘူးမင်းကမကောင်းတဲ့စိတ်မွေးတဲ့ကောင်လူသောလူမိုက်ကျူးစေတော့လားဖောက်ပါတာမင်းနဲ့တော့ငါမကြည့်ချင်ဘူးအခုတည်းကသွားပါကျော်မတော်ဘူးကျော်မတော်ဘူးမင်းကတော့ဘုံမသမီးမရှိမရှိကျွန်တော်မတော်ဘူးမတော်ရဲ့ဟုတ်ဘူးဟဲ့ဟာဟုတ်ပါတယ်ဟဲ့ကွာမေမေဘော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 ဟဲ့ကျေတော့တိုင်းနေပြည့်စိတ်ကြိုမင်းနဲ့ခင်းသွားတယ်လို့ဘာလို့လိန်ရောတာလဲ။ဒီကိစ္စကမဆူလို့ပါ။ဒီတစ်ခါတော့ပြန်ပါပါ။ဒီလိုနဲ့ဘယ်ဟုတ်ပါ့မလဲသမီးမ။အစ်ကိုနဲ့သမီးမကဆိုးတန်ရင်ကောင်းတန်ရင်မပေါ့လား။အဲမင်းနဲ့သူ့ပြင်းနဲ့စိတ်ဆိုးပြီးအင်းကထွက်သွားတာသူ့ရဲ့ရှိတယ်မဟုတ်လား။ဒါပေမဲ့အောင်းတွေဆွဲတာနဲ့ဒီကောင်ဝေဖောက်တာလည်းဖြစ်ရမယ်မပူနဲ့တည်းဒီကောင်ကိုဖိလိုက်ရှာသူ့ကိုရှာလို့ပြန်မမဟုတ်ပါဘူးတွေ့ကိုတွေ့ရမယ်တည်းရဲနဲ့ပေါင်းနေတဲ့ခင်ရွှေရဖိသေးတို့အပွဲဟောင်းနေရအသေးဖွဲနေတယ်ပါဖိသေးဒီလောကကိုကျင်လေခဲ့တော့တုံးစီကိုတွားဖို့တွားမယ်မတွားပါနဲ့ဖိသေးသူရလူမိုက်တည်ပဲဒီကောင်လေးအဖေကိုရှင်မမရဲပါဘူးသမီးအဖေဘဝတစ်ခုလုံးသမီးဘုံပုံထားတယ်ဟောဒီမီးလေးကိုလည်းအဖေအသက်ပေးထားတယ်အဖေအသက်ရှင်ပြီကာလပတ်လုံးငါသမီးရဲ့ကားဒီဘယ်တော့မှဒုက္ခမရောက်စေရအောင်အဖေသွားမယ်သွားမယ်ပြေဘုရားသမီးဘုရားလေသမီးရဲ့ဖေဖေမင်းသားလိမ္မာရုံတရင်ကြခုမကောင်းရမပါဘူးဘာတရင်ကြလာကြမလဲအခုမောင်ကိုရာဇာကိန်းနဲ့တောင်းနေကြနေတဲ့မနေ့ကတွေ့ဦးမှာဘူးမင်းကအဲဒီညကြီးရဲ့ဒီညကြီးတာဝန်ကဘယ်လိအရေးတူလာလို့ရှိရင်ကျမရှင်းပြတိတ်သိပူလာပဲ။ဟုတ်ပါဘူး။အော်။ဒါလေးကြောက်။ဟိုတားလိုက်နေလာတာကြာပါလိမ့်။အဲ့ဒါအချိန်လိုက်သွားလိုက်မယ်နော်။အေးမင်းလိုက်သွားရလိုက်သွား။ကျွန်တော်ကဘာမှဒီမလာသေးနဲ့။ငါအေးလေးကိုမနေသေးနဲ့။တနည်းနဲ့ငါအေးလေးတော့သိရပါမယ်။အဲ့ဒါညတဲ့လာခြင်းလို့ပြောတယ်။ဟေး။ဟုတ်ပါပြီ။你那個是啥的哦你不是不是你你你是啥的哦我那個你沒來放誒我看你啊但是你把這個誒哦都搞得也氣了啊你搞什麼你沒理啊你變了變了對
ဒီတော့ပါလို့ရတယ်နော်ကျော်တာကျော်တာအဲ့ဒီတည်းတည်းရဲ့အိမ်ကိုပြန်လာအဲ့ဒါရှင်းပြမဟုတ်ဘူးမေတ္တာမပေါ့မောင်ကယနေ့လည်းတော့ပေါင်းပြီးမောင်ကိုလုံးမလို့စီစဉ်နေရအဲ့ဒီအချိန်ကမောင်ကိုလုံးမလို့ပေါင်းနေမယ်ရောက်ရတော့ဘာလဲ။နော်နော်မလို့။မိတ်တဲ့ကောင်။မိတ်တဲ့ကောင်။မလီလိုမကောင်းတဲ့ကောင်လို့နဲ့ပေါင်းပြီးတော့မောင်းတော့လို့။ဟော။ဟော။မောင်အစ်ကြီးကြောက်မှဆေး။ဒီကနေ့တော့မောင်ကိုပြန်ပါလေ။ကိုယ်ကိုယ်ရယ်သမီးတွေတောင်းဆိုတာဘယ်လိုမျိုးလဲတဖာဖြစ်နေတာငါသမီးတို့ရေသိမတော်ဘူးဘာမိတ်အတွက်လဲရှင်းတော့ရဆိုင်မဲ့သမီးကိုကိုရယ်ကိုရမကောင်းထုတ်ထုတ်ပြရသေးလားအဖေတော်ဖြစ်မခံနိုင်ဘူးသမီးအားလုံးကနားပါနော်။ညီကလေးမင်းမနေ။တိုင်းကြီးရဲ့စူးရောင်ကလေးဖြစ်လာမယ်ဆိုရင်နော်။ကို့ကိုရနဲ့ရန်သူပဲ။ဦးဒီကခွင့်မလို့နဲ့မရှိဘူး။ကို့သားမယားမျက်နှာပေါ်မှာမထောက်။ဒူးကျိတ်လုံးမှာနစ်နေတဲ့ဒူးစိုးလူမိုက်။ညမျက်သုံးတဲ့ပခေါ။ပခေါ့ကွာ။ဒီလိုတွင်းလို့အမြင့်ကပါထုတ်ပြန်တယ်။အမီးလေးကတံမိုးရှိတဲ့ဇနနာလေးဖြစ်လာ။ငါမွေးယူ။ဒီနေ့ကစပြီ။ဂျဲနေဟာငါသားမဟုတ်တော့။တိုင်းပြည်ရဲ့ရန်လူရန်လူပဲ။အမီးမရှိ။နော်ပြင်းမကြပါကွာ။မောင်ဒီနေ့မောင်လေးအမောင်မတော်မရအချိန်ကြီးသွားလို့လေဒီနေ့ကတော့ဒီနေ့ကတော့မခုနကတည်းကမှဒီနေ့ရတယ်ဒီနေ့ပဲဟုတ်လားအေးဒီကောင်မင်းလိုက်တော့ဒါရီကအားကြောင့်မင်းအောင်ကသမီးကလည်းလေးလေးလေးလို့မဖြစ်ပါဘူးသမီးကလည်းတကယ်
ya wai na bi ¡Gracias!
Thank you.